ဒီမြကားတွေအကုန်လုံးကကျွန်တော်စီရောက်လာတဲ့ဟာတွေကဘေးဇက်ကောင်ပဲဖြစ်ဖြစ်ကျွန်တော်တို့တာဝန်ကြီးတယ် Rider Ustie ကကြတော့သူကတိကျတယ်ပေါ့နော်ကျွန်တော်ရင်တော့အမှုပညာကြီးများများမရဘူးများများရတဲ့ခါမှာများများမတူနိုင်ဘူး Rider Ustie ကကြတော့သူကတိကျတယ်ပေါ့နော်တိကျတယ်ကျွန်တော်ဒါမင်းကောင်းမင်းမြတ်ရိုက်တဲ့အချိန်မှာကျွန်တော်နဲ့စုံကြည့်ခဲ့တဲ့ Rider အကြောင်းကိုပြောတာပေါ့နော်တိကျတယ်အဲပြီးတော့သူကမရိုက်ခင်မှာတရုတ်ဆောင်နေဖြစ်ချင်တာဘာဖြစ်ချင်လဲဆိုတော့မေးတယ်ဇက်ကိုဖတ်ခိုင်းတယ်ပြင်ကျင်တာရှိရင်ပြင်တယ်လိုချင်တာရှိရင်ဟိုပြောခိုင်းတယ်အဲ့ချိန်မှာသူ့ဘက်ကလည်းသဘောကျတယ်ကျင်တတ်တယ်ဆိုရင်တော့ပြင်ပေးတယ်အဲကောင်းတယ် OK တယ်ဒါပေမဲ့ဟိုကားရိုက်ပြီဆိုတဲ့အချိန်ကျရင်တော့ပြင်ကျင်လို့မရတော့ဘူးပေါ့နော်အဲ့ချိန်ကျရင်ကျတော့ဒီဟာကအတီးဖြစ်သွားတယ်ဟိုမလွင်မလိမ့်မရိုက်ခင်မှာပဲသူကဒီတရုတ်ဆောင်နေကိုတိုင်းတယ်အမေမေလောက်ခိုင်းတာပေါ့နော်အဲ့ချိန်မှာမတိုင်ပင်မဲနဲ့ရပါတယ်လို့ပြောပြီးတော့ဟောကြရင်တော့အဲ့လိုပြင်ခွင့်မရှိဘူးဘာလို့ဆိုတော့ तू ရဲ့ဇက်ကို तू အကောင်းဆုံးဖြစ်အောင်လုပ်ထားတဲ့အတွက်ကျွန်တော်တို့ကလည်း तू ရကြပြန်ပြီးပြင်ခိုင်းเสียမလို့ပါဘာလို့ဆိုတော့ကျွန်တော်တို့ကလည်းတရုတ်ပဲဆောင်တတ်တာပေါ့နော်တရုတ်ပဲဆောင်တတ်တာဖြစ်တဲ့အတွက်ဒီအပိုင်းကျတော့ဒါကပညာရှင်အပိုင်းဖြစ်သွားပြီပေါ့နော်ကောင်းလို့ပဲကိုယ့်ထက်ပဲတက်လို့ပဲဟိုရှေ့မှာဒီနှစ်ပေါင်းများစွာလုပ်ခဲ့ပြီဆိုတော့ကောင်းပါမယ်ကောင်းတယ်လို့ပဲကျွန်တော်ယူဆတယ်အဲ့အတွက်အေးစေပါဦးတာဝန်ကြီးတာကျတော့ဒီကားမှမဟုတ်ကျွန်တော်ရှေ့ရကားတွေရောကျွန်တော်ရှေ့ရရိုက်ခဲ့တဲ့ဇလန်းတွဲတွေရောပေါ့နော်ရှေ့သမျှကားတွေအကုန်လုံးကကျွန်တော်စီရောက်လာတဲ့ဟာတွေကဘေးဇက်ကောင်ပဲဖြစ်ဖြစ်ကျွန်တော်တို့တာဝန်ကြီးရဲ့ဟုတ်လက်တွဲရတဲ့ပုံမှာကကျင်းနဲ့အားရမှုရှိတယ်ဟိုကျွန်တော်တို့ဆိုတာကျွန်တော်တို့ဆိုတာတရုတ်ဆောင်နေအားလုံးကိုပြောတာပေါ့နော်တရုတ်ဆောင်နေအားလုံးဟိုဘယ်တဦးတယောက်ချင်းစီတိုင်းကိုပေါ်လွင်အောင်သူ့ဘက်ကစဉ်းစားပေးတယ်ပေါ့နော်အားလုံးတော့ပေါ်လျောင်စဉ်းစားပြည့်ရတဲ့အတွက်ရိုက်ရတာတကယ်ကိုဝမ်းသာပါတော့ဟုတ်စိတ်ထဲကသူ့ဘာသူအလိုလိုဟိုကျွန်တော်ဖြစ်ချင်တာပေါ့နော်ဟိုမလူလို့မရှိမရှိလို့မလူပေါ့ကျွန်တော်အရင်တော့အမှုပညာကြီးများများမရဘူးများများမရတဲ့ခါမှာများများမတူနိုင်ဘူးအခုများများရတဲ့ခါမှာကိုနိုင်တလောက်ထဲရနေပြီးတော့ဟိုပြန်ပြီးတော့ဂါရဝပြူတာပါပတ်စံပေးတာလည်းမဟုတ်မိုးဘိုးပေးတာလည်းမဟုတ်ဂါရဝပြန်ပြူတာပေါ့နော်ကိုလုံးနိုင်တဲ့အချိန်မှာပြန်လုတ်တဲ့သဘောပါပဲဟုတ်ကတော့တယ်ဆိုတာကဗျာကျွန်တော်ဟိုအခုလူတွေတွေ့တယ်ကျွန်တော်မေးသူမဆိုတွေ့လို့ရှိရင်ကျွန်တော်မင်္ဂလာပါဆိုကျွန်တော်ဘယ်နဲ့လက်အုပ်ချီရယ်ပေါ့ဒါကတော့ဟိုဘလိုလူမျိုးပဲဖြစ်ကြာကျွန်တော်တကားဝထားလိုက်တဲ့သဘောပါပဲအဲ့လိုပဲအခုကကျွန်တော်ရဲ့ဘဝမှာပထမဆုံးရုပ်ရှင်ကားလည်းဖြစ်တယ်အဲ့အတွက်ဒီထဲမှာဟိုအောက်ကဆက်ခွေရဆပြီးဟိုအပေါ်ကဒရိုက်တာအထိအကုန်လုံးကကျွန်တော်သူတို့သာဖက်ဖက်ကနေကျွန်တော်မထောက်ပံ့ပေးခဲ့ကျွန်တော်ဒီကားမှာကျွန်တော်ကောင်းလာမှာမဟုတ်ဘူးပေါ့နော်အဲ့တော့အခုလောလောဆယ်တော့ရိုက်ပြီးသွားပြီချိုးချိုးယူဖြစ်သွားတယ်ဆိုပြတာကျွန်တော်တို့တွေဒါအစင်ပြေကြတယ်ဆိုသတ်မှတ်လို့ရတယ်ဗျာအဲ့အချိန်မှာမိသမားဆိုလဲဒါမိထိုးတာကျွန်တော်ကောင်းကောင်းမွန်မွန်ထိုးပေးတယ်အဲ့ဒါသူ့ရဲ့စေတနာပေါ့နော်အဲ့လိုမျိုးပဲအကုန်လုံးမှာအကုန်လုံးမှာဖက်ဖက်ကနေပြီးတော့စေတနာအားလုံးကဝိုင်းပြီးပေးတဲ့အခါမှာကျွန်တော်ဘက်ကနေပြန်ပြီးတော့သူ့ကိုဂါရဝပြုတ်ပြီးတော့ကြော့တာဟုတ်ပါကျွန်တော်တို့ဒါအင်ဒရာဖလင်ပရိုဒက်ရှင်ကနေပြီးတော့ရိုက်ကူးတယ်မင်းကောင်းမင်းမြတ်ဇက်ကားရယ်ပြီးတော့အခုနိုင်ငံကြီးသားနှစ်ရယ်ဟိုကျွန်တော်တို့အစတင်ရိုက်ကူးတော့မှဖြစ်တယ်ရိုက်ကူးတဲ့အခါမှာလည်းဒါကျွန်တော်ရုံရုံကြည်ကြည်နဲ့ဒီအင်ဒရာဖလင်ပရိုဒက်ရှင်ကကိုအောင်ကြီးကနေပြီးတော့ရိုက်ကူးခွင့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ပြီးတော့ဒီကားလေးထွက်လာခဲ့လို့ရှိရင်လည်းဟိုဒိတ်သက်ဘက်ကနေကျွန်တော်ထမင်းရှင်ဘက်ကနေပြီးတော့ကြည့်ရှုဝေဖန်အားပေးပါဦးလို့ကျွန်တော်ကပြောချင်ပါ